ဒီစီဇန်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေစဉ်ကာကွယ်ပေးတဲ့ signal သွားရိုက်ဆေးမှဖြစ်ပါတယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များ health fit season နဲ့ပြီးကြိုးပါခင်ဗျာအဲ့တော့ဒီနေ့ကျွန်တော် health fit season မှာဆိုလို့ရှိရင်ဘယ်လိုမျိုးစိတ်ဝင်စားစရာအကောင်းနဲ့ကျန်းမာရေးဆိုင်ရာအကြောင်းအရာဆွေးနွေးပေးသွားမယ်ဆိုတာ video clip လေးကိုအရင်ဆုံးကြည့်လိုက်ပါဦးခင်ဗျာဘာလို့လက်ကိုအဲ့နဲ့ထုံးနေလဲအဆိုးဝင်နေလို့ဘာလို့ဘူးမငါလက်မှာဟာအဖုလေးတွေပြည်လိုမျိုးလေးဖြစ်နေပြအဲ့နဲ့ဖောက်မှာဟာရှောက်လို့ဝင်နေတော့ယောဂဘုံဝင်မအောင်ယူးယူးကျွန်းလို့ပဲလားဒါမှမဟုတ်ရင်တခြားရေပြာယောဂလားမသိဘူးဟမ်အရေပြာယောဂဘယ်လိုယောဂလဲကျွန်းလို့လိုမျိုးယောဂလက္ခဏာနဲ့ခန့်စစ်စစ်ရေတော့ငါကြားဖို့ပဲဟာငါလက်တခြားမသိဘူးတခြားသိရအောင်ဆရာဝန်နဲ့ပြောကြည့်အောင်နော်ဒါဆိုလို့ရှိရင်ဒီဗီဒီယိုကလစ်ထဲမှာပြသွားတဲ့ယောဂလက္ခဏာကဘာယောဂလက္ခဏာဖြစ်မလဲ။အဲပြီးတော့ဘယ်လိုမျိုးကျန်းမာရေးဆိုင်ရာအကျိုးသက်ရောက်မှုတွေရှိမလဲ။ပြည့်ခါမှာဘယ်လိုမျိုးကာကွယ်လို့ရမလဲ။ပြီးတော့ဘယ်လိုမျိုးကုသလို့ရမလဲ။ဒါတွေအားလုံးကစိတ်ဝင်စားဖို့ခေါင်းပါရဲ။အဲ့တော့ကျွန်တော်ရဲ့အတူတူဆွေးနွေးပေးဖို့အတွက်ဆရာကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။မင်္ဂလာပါဆရာ။အဲ့တော့လေခုနကဗီဒီယိုကလစ်မှာပြသွားတယ်ပေါ့နော်။ယောဂကဘယ်လိုယောဂမျိုးလဲဆရာ။အဲတူရတော့ဒီကျွန်တော်တို့အပူပိုင်းဒေတာမှာဖြစ်တဲ့ပေါ့နော်အဒီအဖုပိတ်ယောဂါလို့ကျွန်တော်တို့ဒါရေဘူးကပြောလို့ရပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ဒီလိုယောဂါလာဆိုလို့ရှိရင်ဘလို့အခြေအနေမျိုးတွေမှာဖြစ်နိုင်တယ်အပြည့်ဒီယောဂါဖြစ်လာပြီဆိုလို့ရှိရင်လည်းပေါ့နော်သူ့ရဲ့ဒါထူးခြားတဲ့ဝိသေသနာလက္ခဏာတွေကဘာရှိမလဲဆိုတော့လည်းရှင်းပြပေးပါဦးတူရတော့အဓိကတော့ကျွန်တော်တို့ဒီဘက်တီးရီးယားပိုးပေါ့နော်အဲ့ဒါနေဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီတခွေတန်ရှင်းအားနေတာတော့ဒီဆင်းရဲတာပေါ့နော်ဒီလူမှုစီးပွားဆင်းရဲတဲ့ဒေတာတွေပေါ့နော်နောက်အပူပိုင်းဒေတာတွေမှာဖြစ်တာကိုတွေ့ရှိရပြီးတော့တရားဝင်တရားကိုလည်းဒါကူဆက်တတ်တာရှိပါတယ်အဲတကယ်လို့ဖြစ်လာပြီဆိုရင်တို့ကကျွန်တော်တို့ဒီပါဇက်မှာပဲဖြစ်ဖြစ်ဒီဒီအရေးကြီးတယ်ပေါ့နော်ညနာမှာဖြစ်ဖြစ်အဲ့လိုဒီအခုပိတ်နေတယ်လို့ဟိုတော့ဆိုးဆိုးရွားရွားပါရုပ်တွေပါဆိုးတဲ့အထိဖြစ်ပါတယ်ဟိုကြည့်လိုက်ရင်တော့မချူတာဟိုမတတိစရာအဲ့လိုမျိုးတွေအနာကြီးဖြစ်တာလည်းရှိပါတယ်ဆိုအဲ့ဆိုတော့ဟိုဘာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာမှာလည်းအထိကံမရှိတာနော်အထိကံမရှိပါဘူးဆရာဟုတ်ကဲ့အဲ့တော့ဆရာပြောလိုက်တော့မှကျွန်တော်နည်းနည်းလေးဒါချက်သိမ်းမွေးညင်းလေးထားသွားပါပေါ့နော်ဆရာအဲ့တော့ဟိုဒီယောဂါကျွန်တော်မဖြစ်အောင်ဘယ်လိုမျိုးကာကွယ်လို့ရမလဲဆိုတာပြောပြပေါ့ဟုတ်သူတပြင်းတော့ဒီဟာတကူရီတန်ရှင်းနေဆိုင်တော့နော်တချို့ကလည်းဒီလူမှုစီးပွားဘဝနေကြတဲ့ခါမှာဘိုးသူကနေတာအောင်အဲ့ဒီတော့ညစ်ပတ်တာလည်းပါတော့နော်တကူရီတန်ရှင်းအားနေတဲ့ဟာကပို့ပြီးတော့ဖြစ်နိုင်တာပေါ့လေဆရာအဲ့ဒါလေးကိုတော့ဂရုစိုက်စီဆိုတကူရီတန်ရှင်းပေါ့ဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ဆရာကျွန်တော်တို့ဒီယောဂါဆိုလို့ရှိရင်ဒါဟိုကာကွယ်ရဲဆိုတာအထက်အဓိကပေါ့နော်သူများကိုသွားပြီးတော့ကူးစက်နိုင်တယ်ဆိုလို့ရှိရင်ဘယ်လိုအခြေအနေမျိုးတွေမှာကူးစက်နိုင်တယ်ပြီးတော့ကူးစက်နိုင်တယ်ဘယ်လောက်ရှိလဲဆိုတာသိချင်ပါတယ်ခင်ဗျာဟိုဒီလိုပေါ့ तू ကဒီလိုမျိုးဒီတယောက်ဖြစ်တယ်ဆိုရင် तू ကိုသွားထိတာပဲဖြစ်ဒါမှမဟုတ်ကို့မှာရေပြားမှာပေါ့နော်ပေါက်ပြဲတဲ့ဒဏ်ရာလေးရောဆင်အဲ့ဒီလူထပ်ပြီးတော့ကူးစက်နိုင်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးကျွန်တော်ကူးစက်တဲ့နည်းနဲ့ကူးစက်ပါတယ်ဒါကြောင့်မို့ဒါလည်းဂရုစိုက်ရမယ့်နေရာရှိပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ကျွန်တော်ဒီယောဂါလက္ခဏာဒါကိုယ်စီလည်းမရောက်လာအောင်ပြည့်ရခါမှာတကယ်လို့ပေါ့နော်ဒီလိုမျိုးဖြစ်ခဲ့မယ်ဆိုလို့ရှင်လေကုသမှုဘိုင်းမှာဆိုရင်ရောဆရာဟိုဘယ်လိုမျိုးကျွန်တော်ပြောချင်တာတော့ဆရာရေမြန်မြန်ကုလို့ရမယ်ဒါမှမဟုတ်လွယ်လွယ်နဲ့ကုလို့ရတဲ့ယောဂါမျိုးရောဟုတ်လားဆရာရပါတယ်ဟိုသူ့ကိုကျွန်တော်တို့ဒီ antibiotic လို့ခေါ်တဲ့ပဋိဇေဝဆေးနဲ့ကျွန်တော်ကုသလို့ရပါတယ်အဲကုသပြီးတဲ့ခါမှာလည်းကျွန်တော်ကအမှ၄လတန်း၆လတန်းပြန်ပြီးတော့ပြန်ကြည့်ရတဲ့ဘိုင်းလေးရှိပါတယ်တခါလေကပြန်ဖြစ်တဲ့အနေအထားရှိလို့လေဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ဒီယောဂါကိုမှဒါနောက်ဆုံးအနေနဲ့ပေါ့စပြီးတော့ဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုလက္ခဏာရတဲ့ဆင့်ဒါသိနိုင်မလဲဆိုတော့လေပရိသတ်တွေဘုဒ္ဓတရားအောင်ပြောပြပေးပါဦးသူတပြည့်တော့သူကဒီရေပြားမှာပဲဒီအဖုပိတ်လို့ဖြစ်လာတာပေါ့နော်ဘူပိုင်းဒေတာတော့တော့အနီဇက်တွေလို့အဖုပိတ်နေဖြစ်လာတယ်ချို့ဆိုတဲ့ဒီပါဇက်ထောင်းနေမှာအဲ့လိုဖြစ်ပြီးတော့လေဟုတ်ကဲ့ချို့တဲ့ဒီလက်ထိတ်တွေမှာအဲ့လိုဘူလေးတွေလို့အဲ့လိုဖြစ်လာပြီးတော့ဟိုရုပ်ဆိုးသွားတာလေအဲ့လိုဖြစ်တော့ပါအဲ့လိုဖြစ်လာပြီဆိုတော့ဒါဈေးဝင်ဈေးကန်ကျမရဲ့ဌာနကိုပြဖို့လို့လေအကယ်၍ဒီလိုဖြစ်တယ်ဆိုရင်လည်းဘာဖြစ်နီးစက်ရကျမရဲ့ဌာနကိုတည်င်းပေးဖို့လို့လို့ဘာလို့ဆိုအခြားလူတွေဒါဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒါဒီနေ့လိုမျိုးပြပြဆုံးဆွေးနွေးပေးပါလေဆရာကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပရိသတ်များအတွက်ကျွန်တော်ဒီနေ့ health fit season ရဲ့ကျမရဲ့ဆိုင်ရာတင်ဆက်ပေးခဲ့တဲ့ဘုဒ္ဓတာဆိုလို့ရှင်လေပရိသတ်တွေရဲ့ကျမပျော်ရွှင်တဲ့မိသားစုဘဝကိုအထောက်အကူပြုလိမ့်မယ်လို့ယူဆပါတယ်ခင်ဗျာပရိသတ်များရဲ့အားပေးမှုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်ဒီနေ့ health fit season ကိုဆိုလို့ရှင်တော့အဓိကကူညီပံ့ပိုးပေးထားတော့သွားပိုးပေါက်တွေမဖြစ်အောင်နေ့စဉ်ကာကွယ်ပေးရဲ့ signal တော်တိုင်းစီမှာဖြစ်ပါတယ်အားပေးကြည့်ရပရိသတ်များအားလုံးလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်မနေ့ဖြစ်မှာပြန်လာခဲ့ပါမယ်ဒီနေ့ပရိသတ်များအားလုံးပဲတတဒီစီဇန်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေစဉ်ကာကွယ်ပေးတဲ့ signal သွားရိုက်ဆေးမှဖြစ်ပါတယ်